ရသည်သည်အချွေယံပရိသတ်များပြားခြင်း၌လည်းပဲဓာတိဓာတိကုန်နှင့်ပြည့်စုံတော်မူပါ၏အချွေယံပရိသတ်များလို့လည်းစိတ်ထဲနည်းနည်းမှဝမ်းသာမသွားဘူးတောင်းလို့မသွားဘူးနော်ဟာရသည်သည်အချွေယံပရိသတ်နဲ့ပါခြင်း၌လည်းပဲဓာတိဓာတိကုန်နှင့်ပြည့်စုံတော်မူပါ၏မိမိမှာအချွေယံပရိသတ်မရှိလို့လည်းဘာမှစိတ်ထဲတောင်းလို့မရှိဘူးဒီကိစ္စစဉ်းစားကြည့်တာပေါ့အခုစီးပွားရေးလုပ်နေတဲ့ပုဂ္ဂိုလ်တွေအယောင်ဝယ်ကောင်းရင်ဘာဖြစ်လဲဝမ်းသာကြအယောင်ဝယ်ကမကောင်းဘူးအချိန်လေးကမလှဘူးဆိုရင်ရောဝန်နေကြ။ဟောအဲ့ဒီစိတ်ထားကြီးဖြစ်တယ်လား။မိမိတို့ကသံဃာဝစီဒုက္ခမှာကြွချင်တယ်လွတ်ချင်တယ်ဆိုရင်ဒီစိတ်ထားကြီးတွေပြုပြင်ကြောင်းလဲပေးဖို့သိလိုအပ်နေတယ်နော်။နောက်တစ်ခုအချွေယံပရိသတ်တွေများလို့အချွေယံပရိသတ်တွေနဲ့လို့ကိုယ်စင်တို့ဘုရားရှင်မှာတုံလို့ဖို့ဘာမှမရှိဘူး။ပတန်တရားပြီးအချိန်မှခံရခြင်းနိုင်လည်းပဲဓာတိဓာတိကုန်နေပြည့်စုံတော့မှာပါပဲ။အချိန်မှခံရလို့လဲဥစ္စေတော်ဘုရားရှင်မှာဝန်တမ်းဖို့မဖြစ်ဘူး။နိုင်တရားပြီအကဲ့ရဲ့ခံရခြင်း၌လည်းပဲဓာတိဓာတိကုန်နေပြည့်စုံတော်မူပါပေ၏။အကဲ့ရဲ့ခံရလို့လဲဥစ္စေတော်မြတ်စွာဘုရားဘယ်တော့မှကြုံလုံးဖို့မရှိဘူး။ဒုက္ခပြီချမ်းသာဒုက္ခ၌လည်းပဲဓာတိဓာတိကုန်နေပြည့်စုံတော်မူပါပေ၏။ဒုက္ခပြီဒုက္ခ၌လည်းပဲဓာတိဓာတိကုန်နေပြည့်စုံတော်မူပါပေ၏။ချမ်းသာဒုက္ခနဲ့တွေ့ကြုံရလို့လေဥဒ္ဓလုံမြတ်စွာဘုရားမှာတုံ့လုံးမှုနည်းနည်းမှမရှိဘူး။ဆင်းရဲဒုက္ခနဲ့တွေ့ကြုံရလို့လေစိတ်ထဲမှာတုံ့လုံးမှုနည်းနည်းမှမရှိဘူး။အလဲကောင်းမှငြိမ့်နေအောင်ထားနိုင်တဲ့စွမ်းအားရှိတယ်။ဥဒ္ဓလုံဘုရားရှင်ရဲ့သာတော်ဖြစ်ခြင်းနဲ့သမီးတော်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဒီစိတ်ထားလေးတွေရရှိအောင်ကြိုးစားဖို့မလိုဘူးလား။လိုအပ်နေ။နောက်တစ်ခုဧကိစေဘဟံကန္တေနလင်ပေယောဧကိစေဘဟံဝတိယတိစေယောအမှုသမိန်ပိနတ္ထိရာကအမှုသမိန်ပိနတ္ထိပတိကံပုံစံလေးတကုဥစဉ်ကကြီးညိုလွန်းလို့ပါနော်ဘာပြောလဲဧကိစေတချို့သောသူတို့ကဘဟံလက်မောကကန္တေနအနတ္တဖြင့်လင်ပေယောလိမ့်ကြံ၍ပေးကြလေကုန်ရာ၏တချို့လူတွေကဘုရားရှင်ရဲ့လက်တော်ပေါ့ညာဘက်လက်ညာဘက်လက်ကိုလာကင်ပြီးတော့နတ်နာရီနဲ့လာပြီးလိမ့်ကြံပေးတယ်ဧကိစေတချို့ကုံသောပုဂ္ဂိုလ်တို့ကဗဟံလဝဲလက်ကိုဝါတိယဓာဖြင့်တည်ဆေယုံ၍ရဲ့နေကြလေကုန်ရာ၏တချို့ပုဂ္ဂိုလ်တွေကဘုရားရှင်ရဲ့လဝဲလက်တော်ကိုကမ်းပြီးတော့ဓာနဲ့လာခုတ်အမှုသမိန်နန္ဒာဖြင့်လိမ့်ကြံ၍ပေးနေတဲ့ထိုပုဂ္ဂိုလ်ရဲ့သံထိုပုဂ္ဂိုလ်အပေါ်၌လည်းပဲရာကောတွေ့တတ်တမဲချင်းရာကတရားသည်နတ်ကြီးမရှိပါအမှုသမိန်ဓာဖြင့်ခုံနေတဲ့ထိုပုဂ္ဂိုလ်ရဲ့အပေါ်၌လည်းပဲပရိကံစိတ်ဆိုခြင်းပရိကတရားသည်နတ္တိမရှိပါဘလို့ကောင်းတယ်ကျန်ပုဂ္ဂိုလ်တယောက်ကလက်ရလက်ကမ်းပြီးတော့နတ်တန်နဲ့လိမ့်ပေးတယ်အဲ့ဒီနတ်တန်လိမ့်ပေးနေတဲ့ပုဂ္ဂိုလ်အပေါ်မှာလည်းချီးချင်းတရားမရှိဘူးပုဂ္ဂိုလ်တယောက်ကလဝဲလက်ကိုကမ်းပြီးတော့ဓာနဲ့လာခုံနေတယ်အဲ့ဒီလိုခုံနေတဲ့ပုဂ္ဂိုလ်အပေါ်မှာလည်းကျန်တဲ့ခက်တံနေတဲ့မုန်းတိတဲ့စိတ်ဓာတ်နည်းနည်းလေးမှမရှိဘူးဥစ္စေတို့ကတော့ဒီချက်ချင်းကြည့်ပြီးတော့ဥစ္စေတို့ဘုရားကဥစ္စေတို့သိကြည်ညိုတယ်သိကြည်ညိုတယ်နော်ဒီစိတ်ဓာတ်လေးတွေဟာလောကမှာအမတ္တမောမြတ်တဲ့စိတ်ဓာတ်တွေမဖြစ်ဘူးလားဖြစ်နေတယ်အနုနယပတိကဝိပ္ပတိနောဥက္ကတိဏိကတိဝိတိဝတ္တောဘုရားရှင်ကဖြစ်တဲ့တရားလည်းပယ်ထားပြီးဖြစ်တယ်မုန်းတဲ့တရားတွေလည်းပယ်ထားပြီးဖြစ်တယ်တက်ကြွမြင့်မောက်နေတဲ့စိတ်ဓာတ်တွေလည်းပယ်ရှားထားပြီးဖြစ်တယ်စိတ်ဓာတ်တွေသိပြီကြာဆင်းနေတယ်။အဲ့ဒီကြာဆင်းနေတဲ့ဒီစိတ်ဓာတ်တွေကိုလည်းပျက်ပြီးဖြစ်နေတယ်။အနုရောဓဝိရောဓသမ္မာဒိဋ္ဌံတော်ဆန့်ကျင်ဘက်လုပ်ငန်းကိုလည်းဘုရားရှင်ကကျော်လွှမ်းလွန်မြောက်ပြီးဖြစ်တယ်။လိုက်လျောညီထွေကျင့်နေတဲ့ကျင့်စဉ်ကိုလည်းဘုရားရှင်ကျော်လွှမ်းလွန်မြောက်ပြီးဖြစ်တယ်။အကြောင်းတစ်ခုခုကြောင့်ပုဂ္ဂိုလ်တယောက်နဲ့ထိတ်တဲ့ဆန့်ကျင်ဘက်လုပ်တဲ့လုပ်ငန်းမျိုးဘုရားရှင်ဘယ်တော့မလုပ်ဘူး။အကြောင်းတစ်ခုကိုကြောင့်မလွဲမချောင်သားလို့ပုဂ္ဂိုလ်တရားကိုလိမ့်လျော့ရတဲ့ပုံစံမျိုးအဲ့ဒီစိတ်ဓာတ်ဘုရားမှာမရှိဘူးဒီတိုင်းကြီးစဉ်းစားကြည့်လောကမှာတခါကြီးတူနဲ့တူဆက်ဆံနေတယ်မလွဲမချောင်သားပဲနဲ့ပြုံးပြလိုက်ရတာလေးတွေမရှိဘူးလားရှိတယ်မပြုံးညင်မဲ့နဲ့ပြုံးပြလိုက်ရတယ်ဟုတ်ကဲ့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 ဟာဟာပြောင်းတဲ့တရားတကယ်တော့စိတ်ဓာတ်ကပါတဲ့ဟုတ်ကဲ့ဟုတ်ကဲ့လားမဟုတ်ဘူးတိတ်တဲ့ကမပါဘူးနဲ့ဟုတ်ကဲ့ဟုတ်ကဲ့အဲပြုံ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 နဲ့ပြောပြအဲ့ဒီပုံစံမျိုးဥစ္စေတို့ဘုရားမှာမရှိဘူးတစ်ဖက်ပုဂ္ဂိုလ်ကတက်တက်လိုက်ပြီးထိတ်တိတ်ဆန့်ကျင်ဘက်အတိတ်ခံလုပ်နေတဲ့ဆန့်ကျင်ဘက်လည်းမရှိဘူးသိကောင်းတဲ့စိတ်ထားသိမပါဘဲနဲ့ဥစ္စေတို့ဘုရားရှင်ဘယ်တော့မှဘာမှမလုပ်ဘူးဒါကြောင့်ဥစ္စေတို့ဘုရားရှင်က
Daddy gone hit his own air, look, he look quiet. No? Now, Daddy the cougar, said that we did, Daddy. Payasin, Ragado, Moha, Mamana, Ida, Misery, Asaji, Diazo, Manamiago, a good person have you fit. Any little person have you fit at your Piazzi and say, Daddy, don't know who, don't know, Machivo. Machi, Jinjong, let Daddy go in his own air, look quiet, Janet. Not a good Moda, we did, Daddy. Payasin, Ragado, Moha, Sari, Kinna, Aloma, Quinjo, Quinlonjo, Lumjado, movie fit there. Dileva Aloma, Gwilonjo, Lumyodo, movie, Pitta, Adwajan of Cassian, say as in the Don't Low Hoop, Machi, when Yang said, Did you move Daddy go in his own mood? Not a good thing now we did, Daddy. Piagin, the Ragadoda, Moha, Mamana, Azadi, Gileva. To be on needed, Sandra, where Oga, Distania, Gamoga, Boga, Didoga, Oizoga, Kore, Oga, Livia, Sandra, go, Guga, Lumyogi, Pitta. အဲ့ဒီလိုကုက္ကလုံမျိုးပြီးဖြစ်နေတဲ့အတွက်ကြောင့်ဘုရားရှင်ရဲ့စိတ်အစဉ်တော်ဒီနည်းနည်းမှတုံလုံးမှုမရှိဘူးဓာတိကုန်နေပြီဆုံးနေ။နောက်တစ်ခုတန်နေကြတာဓာတိအဲ့ဒီဓာတိကုန်ကသိ။အာရဖို့ကျင့်တ်ဖို့သိကောင်း။ဘာပြောတာလဲဒီတန်နေကြတာဓာတိ။လောကမှာသီလရှိတယ်လို့ဆိုတဲ့စကားတစ်ခုထင်ရှားရှိလာပြီ။သီလရှိတယ်ဆိုလို့ရှိရင်သီလရှိတဲ့ပုဂ္ဂိုလ်ကိုညွှန်ပြဇမ်းမှာသွင်းရင
Dengabada, Chimonga, Achiboda, the Gama, we de Javada, we de. We had our we de dihuda. Yanzi say go mogo. Wadi gada pesha kinshin. Nine on Bureau of Mu Abiva Dari. ဒီမှာဝတ္တံတုတ်တံဟောခဲ့တဲ့ပထမဆုံးပေါ့နော်ညီညာရဒုတိယဆုံးရောက်လာပြီညဇောပြမှာခန္ဓာအုတ်တော်လုံးစုံသောတရားတော်အပေါ်၌ရှင်ရှင်မုံကြီးမရှိတာတိဂုံနှင့်ပြည့်စုံတော်မူသည့်ပုဂ္ဂိုလ်ပြီရှင်ရှင်မုံကြီးကင်းတဲ့စိတ်ထားဖြင့်တရားတော်အပေါ်၌ထားနိုင်တဲ့စိတ်ဓာတ်ရှိပါရဲ့လားဒီနေ့ကိုကြွခုမေးလိုက်တဲ့အခါ ဗန္ဓဂိရနာမင်္ဂလည်းမြတ်စွာဘုရားသည်ဓာတိဂုံနှင့်ပြည့်စုံတော်မူတဲ့ပုဂ္ဂိုလ်မြတ်ရှင်ချင်းကြောင့်ခတိဥတ္တလုံးစုံသောတရားတော်အပေါ်၌ရှင်ချင်းမုံကြီးအလင်းမြေရှိပဂတိတည်တံသောစိတ်ထားရှိတော်မူတဲ့အကြောင်းပြန်ပြောင်းပြီးတော့ဒီမဝတ္တအနတ္တကိုအမိတ်ရှိခဲ့နော်ဒီပိုင်းညကပြောခဲ့ပြီးဒီပိုင်းလောက်နဲ့ဒီမဝတ္တအနတ္တကလည်းအာရကျင်းတတ်မှုတော့မဖြစ်သေးဘူးနော် အာယကျင်းနာမှုမဖြစ်သေးတဲ့အတွက်သူကဘုရားရှင်မှာအသေးစိတ်သူကမေးခြင်းနေသေးတယ်ကာယကံစင်ကြယ်မှုတွေရှိရဲ့လားဝစီကံစင်ကြယ်မှုတွေကိုရှိရဲ့လားမနောကံစင်ကြယ်မှုတွေကိုရှိရဲ့လားဒီပိုင်းလေးတွေကိုသူကပိုက်စိတ်တတ်ပြီးတော့ထပ်မေးခြင်းတယ်မေးခြင်းတဲ့အတွက်ဒီမဝတ္တနာမင်္ဂတာတာဂိရအနတ္တကိုဗာမေးတယ်လေ ကိစ္စီအာရဗမာဓမ္မာကိစ္စီသာနန္ဒရိသတိသာဒဂိရာအဆွေရောသာဒဂိရာနာမေကိစ္စီအတောဘာနိသောထိုသင်္ကိုရိဖုံးပြတွေ့ရှိခဲ့ရသောဘုရားရှင်သည်အဒိဏအရှင်သည်ကိုနုတ်ဖြင့်မပိတ်အပ်သောသူတို့ဘာကြီးဥစ္စာကိုနာဒီယတိမယူဘဲရှောင်ကျဉ်သူဖြစ်တော်မူပါ၏လော ဒီမသာဒဂိရာအဆွေရောသာဒဂိရာနာမေကိစ္စီအတောဘာနိသောထိုသင်္ကိုရိဖုံးပြတွေ့ရှိခဲ့ရသောဘုရားရှင်နိဗာနေသူခတိဩတော်အလုံးစုံသောတတဝါတို့အပေါ်၌မင်းညတ်တော်သဖြင့်နှင်းစေခြင်းဒုစရိုက်တရားမှကောင်းစွာဆောင်စည်းရှောင်ခြင်းသူဖြစ်တော်မူပါ၏လောသာဒဂိရာအဆွေရောသာဒဂိရာနာမေကိစ္စီအတောဘာနိ မောတင်မောထိုသင်္ကိုရိဖုံးပြတွေ့ရှိခဲ့ရသောဘုရားရှင်သည်ပမာဒံဘာငါးပြအယုံကာမကုံ၌ခုံမင်းညိကမေမောဒတ်၍စိတ်ထားပြောမွေမေလျော်ခြင်းပမာဒတရားမှအာရာဝေးကွာခြင်းတော်မူပါ၏လောသာဒံဂိရအဆွေရောသာဒဂိရနမေကိစ္စီအတောဘာနိသောထိုသင်္ကိုရိဖုံးပြတွေ့ရှိခဲ့ရသောဘုရားရှင်သည် ဇာနံဇံသမဘဂောနရိစတိမစိတ်သောစေသူဖြစ်တော်မူပါ၏လောသူမေးလိုက်တဲ့မေခွန်းလေးနော်အဇေရောတဏ္ဍာဂိရနာမေသင်္ကိုရိဖုံးမြင့်တွေ့ရှိခဲ့ရတဲ့ဘုရားရှင်သည်အရှင်သည်ကိုနှုတ်ဖြင့်ကြည်ပြုသောမပိတ်အပ်တဲ့သူတို့ဘာရဲ့ဥစ္စာကိုမယူဘဲရှောင်ကျဉ်သူဖြစ်တော်မူပါရဲ့လားအဇေရောတဏ္ဍာဂိရနာမေအတောဘာနိသင်္ကိုရိဖုံးမြင့်တွေ့ရှိခဲ့ရသောဘုရားရှင်သည်ခန္ဓာအုံသောလုံးစုံသောတတဝါတို
ပါကြောင့်ဒီမေကောကိုထပ်ပြီးမေးရတယ်ဆိုတော့ဒီကာယကံစင်ကြယ်မှုနောက်ထပ်ပြောမယ်ဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုဆိုတဲ့ဒီစင်ကြယ်မှုတွေဟာဇန်တပတ်ပတ်နဲ့ထိမ့်ကွက်ပြီးပြေးနိုင်တဲ့အစွမ်းအားရှိမှအပြည့်အဝစင်ကြယ်တယ်။ဗမာန်ကစင်ကဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေဟာ ဒီကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုတွေဟာပြည့်ပြည့်ဝဝစင်ကြယ်စေနိုင်တဲ့အစွမ်းအားအပြည့်အဝရှိနေတဲ့ဇန်သမာဘတ်တွေကိုပေါ့အမြဲတမ်းဝင်စားတော်မူနိုင်တဲ့သူတော်ကောင်းတို့ဥဖြစ်ပါရဲ့လားဆိုပြီးဒီမျိုးကိုမိအဲ့ဒီအချိန်ခါမှလဲမာတာဂိရနမင်းကသူ့ဖို့မြင့်တွေ့ရှိခဲ့ရတဲ့ဘုရားရှင်ရဲ့အကြောင်းကိုဟေမဝတ္တနမင်းရဲ့မေကွန်းကိုပြန်ပြီးတော့အဖြေပေးတ
ဒီလိုလက်တလုံးညာလေးလှက်ထားတဲ့ပစ္စည်းဝတ္ထုနဲ့မြတ်အကယ်၍လူကမိမယ်ဆိုရင်ပြောတာပါနော်လူတယ်လို့ဘုန်းကြီးမဆိုလိုပါဘူးနမောတာပြောတာနော်ဒါတော့မိမိတို့လက်တလုံးညာလှက်ပါပြီရထားတဲ့ပစ္စည်းဝတ္ထုတစ်ခုနဲ့လူတန်းလိုက်တယ်လို့ဆိုအဲ့ဒီအလှူဒါနဟာဘယ်လိုနေသလဲဒီကြောင့်ဘုန်းကြီးကပြောတယ်ဘုန်းကြီးတို့ဘုရားဘာသာအမျိုးသားတွေကအလှူရည်ဆက်လက်နဲ့မှာကွာနေထိုင်နေသူတော်ကောင်
Binya vai mala binya ne thai jan ni de adidu nyan lu dali ni yasin ko dei do at. Sa dai bo le upari ai kuna ka pananda adagara bo no. Minima ni ke adagara ma phwin tan ne atai pyo me so lo chin na kuna ka pogwa sirena apara sirena ri ka lu ni yau saka pyo de lo pyo da pyo da me so yin thuro ka be lo la pyo ma le. Ma nau ja twa de kwe. Again, you know, Naga Mango, she was a big one, young man, so he looked at Luloga, my Ningo, my Beroma, check with my baby. A belly, I go back up, it's a leg. She did it. Naga, now get Bobby. Dabby Miller, then good, Lula, she didn't think I'm a single, didn't Oza, it's just young, not sure when you may look, my Yodole, Yodolo, Labi, Cassini, eh, Bello Cassini. Cassini, Cassini, the guy is for Nanley. Hold on. ကိုကြောင့်ကိုပြည့်ပြီးရရတဲ့တဲ့ရှင်လေးလောက်လိုက်ဒီကြောင့်ကိုပြည့်ပြီးတော့မိတ်လိုက်ဟာဒီလန်သွားရင်တော့ဒီတစ်ခေါက်လွတ်လိုက်မယ်ဆိုပြီးတော့ဟောကင်းကြီးနဲ့သွားလိုက်တာတခါတည်းတဲ့တဲ့သွားမတော့ဘူးလားတို့တဲ့တဲ့တုံးမိအောင်ဒီကံကဘာလို့ပဲတလဲဟန်ဒီပြေးလိုက်တယ်သိချက်ဖို့ကောင်းနော်ဒါကြောင့်ဦးဇင်းတို့ခေကံစင်ကြံမှုလေးတွေအပြည့်အဝရှိနေဖို့မလိုဘူးလားလိုအပ်ကံဒီကိုထူထောင်
ကျန်တာတာဖြင့်လူလောကကြီးမှာနေထိုင်ခြင်းနဲ့ဆိုရင်သူတို့ဘာတွေကိုသက်ပြန်ခြင်းစေခြင်းဒုစရိုက်တိမှအကြောင်းခြင်းပေါ့မလို့ဘူးလားလူအနေနဲ့နော်နောက်တစ်ခုကိစ္စအာရာပမာဓမ္မတဲ့မေကွန်လေးကငါဗျာအယုံကာမဂုဏ်နဲ့မွေးလျော်ပျော်ပိုက်နှိမ့်ချပြီးတော့မိမိရော့ရော့ပေါ့ပေါ့ဆန်းဆန်းနေထိုင်တဲ့ပမာဓာတရားတွေမှာကျင့်ရှင်းပါရဲ့လားဒီမေကွန်မေးတာ ကျင့်ရှင်းတဲ့အကြောင်းလဲတာတာကြီးတဲ့နာမည်ကပြန်ပြီးတော့ဖြေထားနော်ဒကာကြီးတွေတင်ကမကြီးတွေပြည့်မယ်ဆိုရင်တော့ဒီကာမေတုမိစ္ဆာသရကဖို့ဆိုးတယ်ပေါ့ဆိုးတယ်သရကတော့ဒီကာမေတုမိစ္ဆာသရကံကြောင့်အပင်ရောက်ငရဲကကြွလာလွတ်လာလို့အခုလို့လူ့ဘဝကံလေးကပြင့်ကုသိုလ်ကံတစ်ခုကပြင့်တင်လိုက်လို့ရောက်ရှိလာကြတော့လေဒီလူ့ဘဝမှာဘာဖြစ်တယ်လဲဉာဏ်သူတိတ်ရတယ်နော်ဒီကာမေတုမိစ္ဆာ
ဆက်ဖြစ်တယ်ပါတယ်ဥစဉ်တော့အမတန်တန်ဖို့ကြီးမားနေတဲ့ဘုရားယရဏတရားယရဏသံဃာယရဏခေါ်တဲ့ယရဏသုံးပါးသင်္ချာရှိနေပါလျက်ဒီယရဏသုံးပါးကိုကြောခန့်ပြီးတော့ကုလိုကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုမနောကံစင်ကြယ်မှုမရှိတဲ့ပုဂ္ဂိုလ်တွေကိုကိုယ်ကိုယ်အထာရအဖြစ်နဲ့တွားပြီးကိုယ်ကိုယ်စိတ်ကံခံမယ်ထွင်ရင်ပေါ့မိမိတို့ကိုယ်ကိုယ်စိတ်ကံမှုတွေအလွတ်ချော်သွားတယ်အ
ตัวนั้นอุดรีชี้เส้นเมตตาเดียกว่าเจ้าเจ้าใส่ตรงตัวสิจัดเด็กคนใดสักคนเลยมาเบียดจัดจะไปจังจีดูพี่ดอกมัวไปเลยยิ่งยาพี่ไปชอบพี่ดอกอาจจะสีเดียสักคนตาเลยขอจะจัดตาสุดตรงมาดอกมูดัดเดียพี่ชิมพี่ดอกมัวไปเลยลูกยังพี่ดอกพี่ไปเนาะพระเจ้าดีที่มาวัดนั้นนั่งเมื่อก่อนตาดังยิ่งนั่งเมื่อก่อนกูรู้พี่ไปไหนกันเลยเจ้าอาจจะไปก็เส้นดู ยาสวาบยาก็ผู้ดูแลยาเย็นไปพยายามมาต้องจะนับบาตรยาเจ้ามีดูยาลักษณะรอดีสิ่งนี้สระกันดีนะเด็กก็ลุลุลินเนี่ยนั่งจีดด้วยที่ต้องจะนับบาตรยาเจ้ามีดูยาลักษณะนี้ก็ดีลุดีละจีเจนิกก็สิ่งนี้เดียวจีเจนจักรกบมีอัตโนมีเดียตัวก้อนดูยาตั้งแต่มาดาพิบอกนั่งเดียวสอนอาชีพอุปมาอุจโนพยายามเชื่อตาเราหมามุ่งยิ่งเป็นนิริปักมุ่งยิ่งจวนนิริสิ มวยนี่ด้วยเดือนมาหมวยนี่เดือนเดือนตาเห็นปักนับเป็นมาปักบ้าจังอาเจ้าก็อาจารย์ก็เลยบีบสั่งให้ยิ่งเลยเจ้าก็พยายามมุ่งสั่งกับมาเบียวเป็นเสียงจริงเราหมดเลยยิ่งกูต้องการยิ่งสั่งหงุดหงิดจังมวยนี่นี่ฮะมวยด้วยจะคุยจะคุยมาจะเป็นสิ่งที่ปักเด็ดตัวสิ่งสั่งนี้เนาะว่าเรื่องไม่เจริญ พยายามอันนั้นเราเรียกว่าจิตเลยไม่ใช่เราจิตอันนั้นจิตโยเวกงเนี่ยเป็นมามีอันนั้นเนี่ยจูเจนถ้าเราพูดถ้าว่าสักคำจะจงยิ่งเกิดจูรีเป็นเนาะพยายามมาไม่ได้จะรู้นั่นจะได้ที่เดียวพยายามพอมาจีมาเรื่องไม่ได้จะรู้นั่นจะได้กุศลวารีกันเลยอันนั้นจะอาชาจะพยายามพอมาเลยอันนั้นจิตโยนิจจะจะพัฟิโลเลยคนใดจะกับโยจะจิตรบารีกูเช่นเดียบจะจะต้องกุศลจะกับโยจะจิตมาพยายามเชื่อจิตเราหมดเลยเนาะ ดีสังเกตเจตีนั่นแหละครับโมเดบุพยาชินีอาจจะเลสมันเลมันเลนายูดูโรเลสนี่ใช่เด็ดที่สังเกตมีโกเลพยาชินพิโรมูบาร์เด็กคนนะอาจจะสิ่งนี้มันเนี่ยตัวบารอมันนี่ใช่กูที่สังเกตมีโกเลข้าคุณจีบีเนี่ยสวาบีอาจจะรอมูเรดีสังเกตนักคนนั้นจ้าวที่เราตัวบารอนี่บางอย่างไม่ใช่นี่บางอย่างสิไหนเด็ด อาจจะสิ่งนี้จะการเรียกว่าพยาธิที่มันเลยไม่ยอมเลยอาจจะเลสี่ยามเลยตัวบารูเลยนายุสเนี่ยยามเลยอะไรที่ยามโยกุระข้าขันดิ้งยาสวาบีนี่นั่นเองที่เราหัวใจจะได้สุดทุ่มกับบีโรมุเรย์ที่เราวิ่งกันสิ่งเจ้ามุเรย์ก็ดูเลยยาโรเลยจัดดิ้งเลยยาเรย์ที่เขามาเลยตาดาบีระนั่นไม่ใช่เพื่อสกัดกูจัลยาโรที่มาวันนั้นไม่ก็อายันที่นั่นตัวเลยทำไมไม่รู้ มโนกันสิ่งเจ้ามุ่งชีวิตสุรานะปัตติปิทัพปิเมจินีเนาะเปรูเมดเลยกิสีนาริเซนีกามิโตกิสีสิจานาวีนากิสีมหาอดีกันโตกิสีกามิโตจักุมาบาดากีระอสุรอดาดากีระนามิกิสีเอโดวานีบาทุติงกเรผู้มีจุติเกียรติโตพยาชินีกามิโตกามาวุตุอสุตุโรไน นั่นเองกามิโตตัศน์เดเมกามาวุตุอสุตุโรไนนั่นเองที่ขมิตาเป็นตัวอาภิโลลัดเดเมที่อภิสัตย์ยาเบจักกิเชนจีดูพิโดมุบาอิโล่ตัศน์เดเมกามาวุตุลูจินยาวุตุมิมโยชิจัตอันนี้ลูจินยาตัศน์เดเมลิกามาวุตุอสุตุอุปมาลูลัดเดเมที่สุเรอภิสัตย์ยาเกิเชนอมุบาเยลา ที่เซ็นทรัลที่บอกเนาะทำไมจะกินอยู่บุกมาเข้ามูลนั่นกินอยู่บุกเข้าเนี่ยสิครับบางคนมาอุจจาระพยาธิมาลูกเจเนสิครับมาที่บอกเนาะเชื่อแล้วเลยเนาะน่าเดือดคู่บัดนี้กีระเสือดัดดาวีระนามเอกเสียตัวบ้านนี้อันนั้นทุกเด็กคนไหนผู้มีจุดที่เกี่ยวกับพยานสิ่งสิ่งต่างๆเสียเสียนดี นาวิลันจาวาจาจดาเดียเป็นพบยานนอกจุดเจ้าฟ้ากิเชนอมุบาอิโลดิ้งกรณ์ผู้มีกุศลเกียรติพยานเสียงสิเอเซนโดมาตรวารีกุพยาสิบิเชนสุเดียบยาวาราเดียเป็นพบยานนอกจุดเจ้ากิเชนอมุบาอิโลที่มีคนจะคุยทำไมเนาะบาดากีระสิรอดาดากีระนามิกิสีอดอวานีบ่ทอดิ้งกรณ์ผู้มีกุศลเกียรติพยานเสียงสิ โมหะขัดใจดอไม่ใช่ดีดีโดยเฉพาะอาจารย์เห็นเพียงดอดิสาลีบาโกมติอมพงันชาติดีโมหะเดียโกอดีกันดอจอลลอมยาวีดูพิโดมุบาอิโล ที่เราตัดดีดานามิดิ้งกรณ์ผู้มีจุติเกียรติธรรมดาบูดาพยาเสียงดี
ဒုက္ခဒေသသမုဒိယဒေသနိရောဓဒေသမဂ္ဂဒေသခေါ်တဲ့ဒီသစ္စာ၄ပါးကိုမသိအောင်ဘုံနှံထပ်ထပ်တဲ့မောဟ၄ပါးကင်းရှင်းတော်မူပါရဲ့လားဖတ်ကြောင်းလဲခတိန်တော်မိစ္ဆာဒိဋ္ဌိတို့ရဲ့အခြေခံအကြောင်းရင်းကိုလှမ်းပြီးဆန်းစစ်ကြည့်လိုက်တဲ့အခါဒီသစ္စာ၄ပါးကိုမသိခြင်းမောဟအဝိဇ္ဇာတရားကအခြေခံအကြောင်းရင်းဖြစ်တယ်အဲ့ဒီအခြေခံအကြောင်းရင်းဖြစ်တဲ့ဒီမောဟတရားကင်းရှင်း
မပြည့်စည်ပဲအခြေခံခိုင်မာအနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အတ္တမရှိတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့တွင်းနေရှုတယ်အဲ့ဒီလိုရှုနေတဲ့ညာနေကိုဝိပဿနာညာလို့ခေါ်ပါတယ်အဲ့ဒီဝိပဿနာညာနေကဒီတဲ့ကအဖြစ်ဒီကိလေသာကိုပယ်ခွာနိုင်တဲ့စွမ်းအားရှိဒါပေမဲ့ဒီဝိပဿနာညာနေကရင့်ကျက်လာလို့ဘုရားရှင်ရဲ့တဏ္ဍာတော်မှာဆိုကြဆိုနော် ဝိပဿနာညာတို့ရဲ့အဆုံး၌မဉ္ဇဏ်ဖုံညာနေအချင်းစီပေါ်လာပြီဆိုရင်ထိုမဉ္ဇဏ်၄ကဒီကိလေသာ၄ကိုဒီမောဟကိုအကျွတ်မဲ့ပယ်တတ်လိုက်တယ်နောက်ထပ်ဘယ်တော့မှမဖြစ်တော့ဘာကြောင့်ဒီလိုသိနိုင်လဲလို့မေးရင်တော့ဤတဏ္ဍာကိရနာမဲကဓမ္မစကြာတရားကိုဟောကြားတဲ့အချင်းခံမှသူတဝက်တစ်ပြက်နာနေရတယ်သူတော်ကောင်းတဦးဖြစ်တယ်ဓမ္မစကြာတရားမှာဘုရားရှင်ကတစ္ဆာ၄ပါးကိုတစ္ဆာညာ၄
Tiada ni boleh lah, sama ada dinya juga, macam ni aku. Tiada di sekarang ni boleh, dekat ini semua ini, ni ni tadi dah bih, mata dah boleh, lupa dek, no? Kuki mata cuci, ni ni bapa jalan ya. Ah, jodoh atau bah, gulu jodoh atau lain macam tu, cina, dari itu lu cina, mana punya ya tuan me, semua, naga ni mana punya ya lain macam tadi, cuci cuci cuci, jodoh, sujud, esok ni adam ni jaya. Terawat yo, Beijing kama mana ya me, Beijing kama punya ya me, Beijing kama naga ni mana punya ya me, sura, adi ni ani, belum ada si hendre. Ya zofia ada si hendre, gujing kama ni zofia ada jodoh jadi dia lah. Si babu, kau macam siapa ni, di lo ni amyo si hendre. Masih naik mudah dan ini dari sahaja, no? Kau mungkin bahu tu dah masih gaya, no? Terolir, adlin kaya lagi melu, cene, no? Okay, nada ku garo, ini bunga seku pin, dama seku seraga, balai lo, miro, miasa siapa yang ye, mana masih boleh doa gede, pada badi menya, negara kami menya, negara kami menya sura, oh menya tumbah, pada badi punya negara kami punya, negara kami punya sura punya tumbah, hari nyando tum, nyando rigoro, dama seku lo, khobar. Mamanda Zagudra Garo, Miasofia, Radamena, Radaponia Yasido, Mure Akama, Radame Yadini, the Goa, the Vienneti, a Tudabi, Bala, Nid, Davinoda, Yanom Yagura, the Manda Zagulu, Kore. Eva Zagudra Garo, Don Logada, the Queen Messi, Tomo, Losi, the Lobo, Miasofia, Namiazilo, Lanti, Silo Yad, Sakugo, Eva Saku Kore. Away in Isidemia, Alonso, I only go Bagadi, Messina, Yendalo, Lambi, Yendalo, Silo Yad, no? Yinyasakusuragaro Sadu Tisa Prisaraka Nyan Prisaraka Nyanan Enyanove Tisa Liva Gautum Paupi Pancha Dimiro Mudate Nyangu Pinyasakulu Kore Ito Uzuno Miaswam Vyama Eri Nyani Mishiula Chini Eri Nyano Mya Disaku Ngada Nya Amyene Tisongno Muwayela Sobiro Kunaka Himawata Nathaka Nibiro Tathagira Nathaku Mire Ekha Tathagira Nathaka Le Disakku Ngada Nya Amyene Jisongno Mure Ajangko Vyambiro Akshye Petha Eri Akshye Petha Athema Dekai Ni Pudhano Miaswa Vyati Tisalibako Pankha Tidate Nyan Shimashi Eta Guru Nenali Diri Shaja Mata Pachang Le Pudhano Tawakati Le Adudhase Daka Sasan Nidat Nyando Daku Kita Awakari ko tisa lewa tiyi adwa mimi gorenga tita bilo hoja bjata susungwa nide nyando mya jifin lewaare, no? Okay. Siro gaya kan sinche mungle tiyya bhi. Wazi kan sinche mungshi jaun le tiyya bhi. Mano kan sinche mungshi jaun le tiyya bhi. Dhabi ne lo. Di hima wada nata ka kataba bhiya chinye. Tantra rarwe ma. Ni nata un taitai pirika to mung. Sambi sinche pocha kere. Tro kong ni le chit. Bila jizhe, tomari jizhe, bina jizhe ne ko. Wibadana nere ya ombo, no? Degeran ledwe jinyan jago pamiya ato tato mude turoko niya chita budhudari ka te jiwa songli nire. Budhudari songli nire adwe acha acha piyashima chide chide che goyengari ko shifaya la suga te dijene, no? Dijene adwe jau sabi mebiane. Kisi vaisaya tamba no kisi tanto da sarano. Kisi da adwa khinda kisi na te punapo. Madagira, Asura, Dadagira, Name, Kisya, Dovani, Mato, Dengore, Pumye, Dushi, Gaya, Dov, Piyashini, Vizaya, Piyadaka, Dijong, Yadi, Vizaya, Dongba, Vizaya, Shepa, Vizaya, Dongba, Vizaya, Shepa, Netamba, No, Dijong, Dov, Muba, Ilo, Madagira, Asura, Dadagira, Name, Kisya, Dovani, Mato, Dengore, Pumye, Dushi, Gaya, Dov, Piyashini, Mandoda Sereno, Nibando, Swajang, Chirangong, the Poyakiti, Serena de Yadisang, Sinjedo, Serena de Yadisang, Ava, Chiro, Mudu, Kiba, Ilo, Badagira, Asuro, Nadagira, Namikisi, and Dovani, Ada, Totin Goreng, Pumi, Dushi, Gayado, Yashi, Itanando, Night, Ada, Gilida, Ado, De Yadodi, Tina Kongkhan Pesha Bhipshito Mubhago Ilo Badagira Asviro Dadagira Name Kisi Adobani Bato Dengorai Pumye Dweshi Gayaato Phyashini Puna Bho Naudha Dapha Bhoadena Britane Afin Phipoya Jini Nati Masri Kishito Mubha Ilo Megun Lijja Thamir Dengorai Pumye Dweshi Gayaare Thu Phyashima
Payadaga, Vizum Yadi, Waza Donga, Waza Chibani, Vizona Muvayela, Neighbor, those Rajon, Chita, Gonta, who have been needed. Alone Sinjay, Sernadia, the Navani, or Vizumayela, then go and put me to Sigia, Piaji, Sanandoma, Adodia, Leva, Gonka, Vizibayela, then go and put me to Sigia, Piaji, Sanama. Now that the Bambo men have written the Ginny Agin of Muayela, the Megon Lego Chapi. A little Megon like me like it, King Kamale. Badagira Namega, I have by a Gigi Nanda did a Jambito of Chibide. We Zaya see what Bamba no atot than those that Serano. Baba the Adawa Pina Nati does that Bunabo. Himawada, a sweet old Himawada Name. သောထုံငါကိုယ်ရင်ဖူးမြင်တွေ့ရှိခဲ့ရသောဖျာရှင်သည်ဝိဇာယစေဝဖျာတကပြည်ဆောင်ရသည်ဝိဇာတုံမဝိဇာချက်ပါနှင့်ဒီသမဏောပြည်ဆောင်တော်မူပါပေ၏ဒီမဝတ္တအဆွေတော်ဟိမဝတ္တနာမေအထောထုံမတပါသောထုံငါကိုယ်ရင်ဖူးမြင်တွေ့ရှိခဲ့ရသောဖျာရှင်သည်မန္တုဒ္ဒဆရဏနိဗ္ဗာန်သို့သွားကြောင်းခြေတော်ကောင်းသောဖွယ်ဖြစ်သည်သင်ကျဲသောဆရဏတရားတစ်ဆယ်ငါးပါးရှိသူဖြစ်တော်မူပါပေ၏